အေးလို့လိုက်လွှင့်နေတာပါဒီမှာ YouTube မှာလိုက်လွှင့်မှုလုပ်နေတာလာနေပြီလိုက်လွှင့်နေဖို့လုပ်နေအေးဝင်နေပြီOkay, ready. ဟုတ်တာဖုန်းဆက်တာမဟုတ်ဘူးဒီမှာကျွန်တော် YouTube မှာဟိုက live လွှင့်တာ live လွှင့်တာဟာလောက်နေတာအခုလွှင့်တာအဲဟုတ်တာဆက်အခုလွှင့်နေတယ်အာနောက်စရာနောက်စရာလားသူအဲ့ဒါမှ group အမှန်လို့ခေါ်တယ်ကိုလည်းပတ်သက်ကိုလည်းပတ်သက်ရှိလို့မဟုတ်ဘူးဒီမှာမိုင်းလေးရတော့လွှင့်လာတာမဝင်သေးတာလေးလည်းမသိဆိုဘူးဝင်နေဝင်နေဒါပေမဲ့ YouTube မှာမြန်မာတိတ်မကြည့်ဘူး foreigner တွေပဲကြည့်တယ်နောက်ကြလို့ရှင်နေနေနဲ့အဲ့ဒီဟိုဥစားတွေနဲ့ ID တွေနဲ့တင်ပေးတာမှာသူတို့အဲ UC တွေပဲပို့ပြီးတယ်ဟုတ်လားကြိုက်လို့ရှင်လေအေးဟုတ်တယ်သူတို့အကောက်ထဲကို UC လမ်းထည့်ပေးတယ်ကျွန်တော်တစ်ခေါက်ဆမ်းပြီးတော့တင်ကြည့်တာကျွန်တော်ဝင်ကြည့်တာအရောက်တက်ရတော့နင်းပြီးလောက်ရှိဆွေဝေးတော့သူ့မေးကြည့်တယ်ကျွန်တော်အေးကျွန်တော်ဟာကျွန်တော် UC အဲ့ဟိုဥစားလိုက်လွှင့်တာလေ Facebook ပထမအေးဆော့ဆိုရင်ဖင်ကြီးမကောင်းမနေနဲ့တော့လိုက်လွှင့်လာဆိုပြီးမယူးနဲ့လို့လိုက်လွှင့်လာတယ်လိုက်လွှင့်လာတယ်လို့မယူးနဲ့เออเออมาป่ะล่ะเออเอาได้โซบีแล้วโซบีแล้วล่ะโซบีโซบีโซบีนี่หมุยไล่ไปเอ้ยหมุยไปไล่ไปนี่เจอเราတရားမှတော့မကြည့်သေးဘူးဒါဒါအားရတယ်မတော်တာကားခေအေးလို့ကျွန်တော် Facebook အကောက်လေလောက်တဲ့အေးလောက်ကျွန်တော် Facebook အကောက်လွှင့်လို့ရှိရင်ကျွန်တော်စီက3ခုတောင်းတယ်အဲ့ဒီ3ခုကိုကျွန်တော်နားမလဲဘူးအဲ့လွှင့်လို့မရဘူးခင်ဗျပြေးမိုးဇက်ကိုကျွန်တော်ပြပေးမယ်ဒါလားနားလိုက်လို့ရှင်ချက်တော့ပြောအေးဟုတ်တယ်ဆင်းလို့မရဘူအေးလို့ဘယ်လိုဖြစ်လဲဒုက္ခပါပဲ။လောက်ကြတယ်ဒီပြောကွဲတော့ငါလည်းသိလို့မရဘူးဒုက္ခပဲ။ငါကွဲသေးဘူးဒီမှာဟိုဥစားမဖြစ်ဘူးလူမကြည့်သေးဘူး။ဟာဘယ်လိုကြီးလဲကွာလက်ခွေပြုတ်တိုက်သေးပြီလားမသိ။နေထီးရတယ်ကွာမပွင့်တော့မှာ။နိုင်တာမရလား။ဟာ enemy ကွာဒုက္ခပါပဲ။
အဲ့နံပါတ်နှစ်အနမီရှိတယ်နော်အနမီရှိတယ်ဟုတ်တယ်ကောင်းမှုတယ်နော်ကျွန်တော်တွေးလိုက်တာဒီဘက်မှာတွေးတယ်အဲ့အဲ့နံပါတ်နဲ့အဲ့ဒီဘက်မှာတွေးတယ်ဒါနီးရအနမီတွေပါကြည့်လို့မကောင်းအဲ့အရှိမှရှိမှာတဲ့အေးဟုတ်တယ်နံပါတ်နဲ့အရှိသွားမယ်ဆော့လာတော့ဆော့လိုက်တော့ပေါ့အထူးတော့အဲဟဲ့သူများနိုင်ငံလူတွေနားလဲတဲ့လူနားလဲတဲ့လူပါလို့ရှင်အာသူတို့အဖွဲ့ညီတယ်ဖြစ်ပါမယ်နော်တို့တို့အဲ့တော့ပြမယ်ပေါ့မြန်အိမ်မှာတွေ့ပြီ။နံပါတ်နဲ့တော့မယ်တော့ပြမယ်။ဟုတ်တယ်ဒီကောင်ဆော့ရတာတော့လွယ်တယ်ဗျ။ပေါ့ပြီးတော့တိတ်မဆော့တတ်တဲ့ကောင်နေမြားတယ对哦来弄两个。啊不好吧。啊没在意你要不你要不大概录了呀。在哪里边吗嘿没在意你们家屋了。哎在哪里边吗哎别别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 ပြည့်တယ်ဟာဟမ်အေးလို့အေးအဲ့ဒီကောင်မွေးတာဟာနံပါတ်2လက်တော့ဟာကြီးနံပါတ်2မဟုတ်ဘူးနံပါတ်3ဟမ်ဘယ်ဘက်မှာလဲHehehe